တဲ့နိုင်ငံအော်လီလေးစိတ်မှာစစ်သားတဦးထံကနေတနက်လူယူကပစ်ခတ်ဖို့ကြံစီခဲ့တဲ့အမျိုးသားတဦးကိုလေးစိတ်လုံခြုံရေးတပ်ဖွဲ့ကပြစ်တက်လိုက်ရတယ်လို့ပြင်သစ်ပြည်ထောင်စုဝန်ကြီးဌာနကပြောကြားလိုက်ပါတယ်။အဲ့ဒီအဖြစ်ပြက်ဖြစ်ပွားခဲ့ပြီးနောက်မှာတော့လေးစိတ်ကခီးသည်တွေကိုဘေးကင်းရာကိုရွှေ့ပြောင်းပေးခဲ့ရတယ်လို့မျက်မြင်သက်သေတွေကပြောကြားခဲ့ပါတယ်။အမျိုးသားတယောက်ကစစ်သားတဦးစီကနေတနက်ကိုလူသွားပြီးလေးစိတ်မှရှိတဲ့ဈေးဆိုင်မှာပုန်းခုန်နေခဲ့ကြောင်းနဲ့အဲ့ဒီအမျိုးသားကိုလုံခြုံရေးတပ်ဖွဲ့တွေကပြစ်တက်နိုင်ခဲ့ပါတယ်လို့ပြည်ထောင်စုဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူတဦးကပြောကြားလိုက်ပါတယ်။ဒါပေမဲ့အထူးခိုက်ဒဏ်ရာရတဲ့သူတော့မရှိပါဘူးလို့သူကဆက်လက်ပြောကြားခဲ့ပါတယ်။ပြင်သစ်ပြည်ထောင်စုဝန်ကြီးဘရူနိုလီရုဆာပဲရစ်မြို့တောင်ပိုင်းမှာရှိတဲ့အခင်းဖြစ်ပွားရာလေးစိတ်ကိုတွားရောက်စစ်ဆေးမှဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကထပ်မံဖြည့်ဆွတ်ပြောကြားလိုက်ပါတယ်။တနက်တန်3-4ချက်ကြားရတဲ့အချိန်တုန်းကကျွန်တော်တို့အစ္စရေးကိုသွားဖို့အတွက်စည်ရင်းသွင်းဖို့တန်းစီနေတုန်းမှလို့အဖြစ်ပြက်ကိုမြင်တွေ့လိုက်ရတဲ့ Friend Lincoln ဆိုသူကပြောပါရယ်လေးစိတ်တစ်ခုလုံးဘေးကင်းမာတယ်လို့လဲလေးစိတ်လုံခြုံရေးတူကအတီးပြုတ်ပြောကြားခဲ့ပါရယ်ကျွန်တော်တို့ကိုလေးစိတ်ဝင်ပေါက်နဲ့မီတာ200ခန့်ကိုရွှေ့ပြောင်းပေးထားပါရယ်နေရာတိုင်းမှာလဲရဲတွေအရေးပေါ်လုံသားတွေနဲ့စစ်သားတွေရှိနေပါတယ်လို့အဲ့ဒီအဖြစ်ပြက်ကတူရကီလေရင်ထွက်ခွာမဲ့နေရာနီးမှာဖြစ်တာပါလို့လုံခြုံရေးတွေကပြောတာပါလို့ Lincoln ကပြောပါရယ်